မင်္ဂလာပါဒီတိုက်ခန်းလေးကပေ20ပေ60ရှိပါတယ်အကျေကပေ20ပေ60အိတ်ခန်းလေး3ခန်းပါပါတယ်ရောင်စင်းလေးကတော့1400ဖြစ်ပါတယ်ဘန်နဲ့လဲချိတ်ဆက်ပြီးဝယ်လို့ရတယ်လို့ကျွန်တော်တို့ရောင်စင်းက1400အကျေကကြတော့သူတခြားတိုက်ခန်းနေနဲ့မတူနောက်ကိုပိုးရှိတာပေါ့နော်အဲပေ20ပေ40မှာစောက်ထား19ပေ54ပေပုံမှန်ရှိကြမယ်ဒီကောင်က19ပေပေ60လောက်ရှိတယ်ဗျအဲရောင်ရှိတဲ့နေရာလေးကသင်္ကန်းကျွန်းမြို့နယ်ဒီစံပြဆေးရုံကြီးအနီးမှာရှိတဲ့ရတနာမြို့စုလမ်းမှာရှိပါတယ်အထက်ကတော့ဒုတိယတပ်ပါရောင်စရိယ1400ဆိုတော့တောင်ဦးလာဆေးရုံနဲ့ဆက်လို့ရှိရင်ဒီအခန်းလေးကလည်းတော်တော်လေးကိုတန်းနေတဲ့အခန်းလို့ပြောလို့ရပါတယ်အဲဒီမှာလည်း emergency လေးကပါပါတယ်ဟုတ်ဒီမှာကျတော့ကျွန်တော်ပြောပြမယ်အဲဒီမှာဗိုလ်တိုင်းအိမ်သာပါတယ်ပေါ့နော်ဝါတဲ့လူတွေအတွက်ဗိုလ်တိုင်းအိမ်သာပါမယ်အဲဒီဘက်အခန်းမှာကျတော့ကျွန်တော်တို့တိုင်ကြီးအဲတိုင်ကြီးအလုံးတွေဖိုင်ဘာတိုင်ကြီးတင်းထားတယ်ပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်ဒီစူစီလည်းပါတယ်အစာရွက်ဆိုင်လည်းပြည့်စုံတယ်ဈေးရကမ်းမတ်တိုင်လည်းနေတယ်ဖျားလမ်းမတ်တိုင်လည်းနေတယ်ပေါ့ဖျားလမ်းမတ်တိုင်စံပြဆေးရုံဒီမှာရှိတဲ့ရတနာမြင့်စုလမ်းကျဲကြီးမှာပါအိတ်ခန်းကဒီမှာ3ခန်းပါပါတယ်ဒီဘက်မှာအိတ်ခန်းကျဲကြီးတစ်ခန်းရှိတယ်လို့ဒီဘက်မှာအိတ်ခန်းအသေးလေး2ခန်းရှိတယ်ပေါ့ဗျာဒီမှာအိတ်ခန်းကျဲကြီးအိတ်ခန်းကအကျဲဆိုတော်တော်ကြီးကိုအကျဲပါတယ်ဒီမှာအေယာကွန်လည်းအဲတက်ထားပါတယ်ပေါ့နော်အဲအေယာကွန်လည်းပါတယ်ရောင်းစလေးက1400ဖြစ်ပါတယ်ဒီတိုက်ခန်းကိုလိုချင်လို့ဆက်သွယ်ကြမယ်ဆိုရင်အဲ3996956930ကိုဆက်သွယ်လို့ရပါတယ်အဲဒီမှာကျွန်တော်တို့အေယာကွန်ကတစ်လုံးနဲ့မဟုတ်နှလုံးပါနော်အေယာကွန်နှလုံးပါတယ်နောက်ခါကျဒီရှိမှဝဉဏ်တာလည်းပါတယ်ဒီမှာဖျားထားဝယ်ရအတွက်တီးတန့်ကျွန်တော်တို့ဖျားစင်နေရအတွက်စဉ်းစားတယ်မလို့ပဲねအဲဖျားကန်လေးလည်းပါပါတယ်ဗျအကျေကတော့ပေ40ရင်ခွဲဆောက်ထားရအတွက်19ပေ50 54ပေမဟုတ်19ပေ60ဖြစ်ပါတယ်ဟုတ်ကဲ့ပြန်တော့ဆက်သွယ်မယ်ဆိုရင်3996956930ကိုဆက်သွယ်လို့ရပါတယ်ခုလိုပြီးဆုံးကြည့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ